တို့တော့မဟုတ်တကယ်ကျွန်တော်အပြင်မှာလက်ရှိရှိနေတဲ့ character ပုံစံပဲကျွန်တော်အရင်ချစ်တတ်တဲ့ကောင်းလေးလေးလက်တွဲခေါ်ရမလဲဆိုတော့ဟိုသူလက်ကျိုးအများကြီးပြင်ဆင်ထားပါတယ်ဟိုသူလက်ကျိုးစမယ်လို့ယုံကြည်ပါတယ်အရင်တော့ကောင်းတယ်အခုကောင်းတယ်ဘာကွာွားလဲဆိုတော့အဲထွေထူးပြောစမ်းလို့ပေါ့နော်ဘာလို့တော်တော်များများကြိလိုက်တာနဲ့တည်တယ်ခစ်တာလည်းတိုးတက်လာတယ်ပြီးတော့နောက်ပိုင်းအရင်တော့ကျတော့ကျွန်တော်တို့ဟိုကျွန်တော်ရုပ်ရှင်ဖွဲမဟုတ်တယ်ဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်အများကြီးထွေထူးတော့ကျွန်တော်မသိဘူးဒါပေမဲ့အခုမှကျွန်တော်ဒီရုပ်ရှင်နဲ့ပတ်သက်ပြီးတော့အခုမှဒီထက်စာရောက်တယ်ဆိုရင်ပြောလို့လည်းရတယ်အဲ့တော့အရင်ကနဲ့အခုကဘာတွေပြောင်းလဲသွားဆိုရင်တော့အကုန်ပါပဲဟုတ်အများကြီးထွေထူးပြင်ဆင်မှုတော့မရှိဘူးအချိန်ကတ်တဲ့ရရဟာတွေဖြစ်တော့အခုနောက်ပိုင်းရုပ်ရှင်တော်တော်များကြတော့ဒီရုပ်ရှင်မှာမဟုတ်ရုပ်ရှင်ရိုက်တဲ့လူတော်တော်များ producer အားလုံးကစနစ်တကျရိုက်ကူးလာကြတယ်အရင်တော့ကြတော့အချိန်အဲ့တော့အချိန်နဲ့အလူရရိုက်ကြတာအခုကကြတော့အချိန်တိတက်ပြီးတော့ကိုဒီဟာအတွက်ကိုစနစ်တကျဖြစ်အောင် international တန်းဝင်အောင်ရိုက်လာကြတာဖြစ်တဲ့အတွက်ကြောင့်မလို့ဟိုကွာဟောမှုတော့အများကြီးရှိပါဗျာဟုတ် market နဲ့ရိုက်ရတဲ့ခါကျတော့စိတ်လုံရှောင်းမပိုင်အောင်ပြောတယ်ဗျာဒီစံရုပ်ကိုကေတတော့စိတ်လုံရှာခါဆိုကေတော့အတစ်ဖြစ်တယ်ဒီ character အဲဒါပေါ့ကလေကေဒီတလာသူက suspense ပိုင်တယ်လေဒီကကလည်းအဲ့လိုနည်းနည်းလေး romance suspense romance suspense ဆိုတော့သူနဲ့လိုက်တယ်လို့မြင်တယ်ပေါ့ဒါတကယ်ရိုက်ကြည့်မှပဲသူစာပြန်ပြောပြမယ်အခုကမရိုက်သေးဘူးဆိုတော့ခါကတော့မတူပေါ့ဒီခါရူရာကြတစ်မျိုးပေါ့ဟုတ်ကဲ့ပေါ့လေကျွန်တော်အဲဒါလာတိပါပါထားတဲ့ချင်ကြတိပါပါဟုတ်ပါပါအဲမတူဒီကားထဲမှာကြတော့ကိုကလည်းသူ့တော်တော်ကိုသူ့လည်းကိုတော်တော်ချစ်ကိုကလည်းသူ့တော်တော် attach ဖြစ်တဲ့ဇာတ်ကားပေါ့ဆက်လက်ပေါ့အဲအဲ့လိုမျိုးလည်းပြောလို့ရပါဘူး location ဟုတ်ကဲ့တဲ location ကဟိုဟာလောလောဆယ်ရန်ကုန်ကလောဟုတ်ဟိုရုပ်ရှင်အတွက်လားဟုတ်ကဲ့ရုပ်ရှင်အတွက်ကတော့သူဒါကတော့ပြောတာတော့ပြောတာပေါ့နော်ဒါပေမဲ့တကယ်တမ်းထဲထဲဝင်အလုံးလုံးကြီးမှာပဲအတွေ့အကြုံအတင်ရောမှာဟုတ်တယ်ဟုတ်တယ်အဲတော့သူလည်းနားလဲတော့ပုံနားလဲလာမှာဟုတ်ဟုတ်ချချက်ကလာအခုကသူကကြောညာနဲ့ဓာတ်ပုံကတော့အရန်စတာဖြစ်နေတော့လုရှင်မှာလုရှင်တော့နော်ထပ်ပြီးစားပြည့်အောင်ကြိုးစားမှာပေါ့ဟုတ်တယ်ဟုတ်ပါဘူးပြောတော့ဘာဖြစ်လို့ပြည့်အောင်ကြိုးစားမှာဆိုတော့ဘယ်လောက်ထိကြိုးစားမှာအော်ကျွန်တော်ဟိုဆောနောကျွန်တော်ပြောလေကျွန်တော်ဒီဒါပထမဆုံးဒီဟိုဘယ်လိုပြောမလဲကိုကိုတိုင်းကြိုးစားပြီးတော့ပထမဆုံးစနစ်တကျပြင်ဆင်ထားတာကိုတကယ်ရရမယ်ဆိုတော့လဲအကယ်ဒမီဝမ်မိုရွှေစားကျွန်တော်ပြရသိလားအဲလုံးဝအကြီးလေအဲ့တော့အမောင်ရင်ဖြစ်သွားရင်ဟိုကျွန်တော်ကြအသိဆိုအရင်ကတည်းကကျွန်တော်ဆီမှာအဲ့လိုရှိန်တဲ့ဟာလေးရှိတယ်ဘလောက်ထိပဲအပြင်မှာခင်မလေးစေတကယ်လောက်ခွင့်ရောက်လာချိန်ကျရင်အလောက်ကလောက်ပဲအဲ့တော့ဟိုကိုနဲ့တွေ့ပြီးတော့လောက်တဲ့ဒီဟိုကိုနဲ့တွေ့လို့မဲ့ဥမာမင်းသမီးမင်းသားဘသူပဲဖြစ်ဖြစ်သူတို့စိတ်မပြေအောင်တော့အကောင်းဆုံးကြိုးစားရမှာပေါ့ဟုတ်ကဲ့ဆက်ကားကြာသူရောကိုအနည်းရောတော့ရော့လို့မရဟုတ်ခင်ဗျာအဲ့ဒါကြောင့်လေအပေးယူရမရပါရပါဆိုသူလည်းအများကြီးပြင်ဆင်ထားလို့ဆိုရုပ်ကြည့်ပါတယ်ဟုတ်အဲရောတော့မျောလင့်ထားရပေါ့နော်ဟိုအဲမျောလင့်ထားတဲ့အတိုင်းလည်းကိုဘက်ကတော့အကောင်းဆုံးဖြစ်အောင်လို့ကြိုးစားတော့ပါဟုတ်ပါဘူးဘိုင်ဂိုတာ2020ပေါ့ပါတယ်ပြန်ကားလောက်ဖြစ်တယ်ဘရိတ်နဲ့ရိုက်ပါဘရိနာတော့ကျွန်တော်၃ကားပေါ့၃ကားချုပ်တာကအော်ဒီကမ္ဘောဒီးယားမှာတကားပြီးတော့အဲ့ဒီထိုင်းရနှစ်ကားဖြစ်သွားပြီဗျဟုတ်အကုန်လုံးထားပါပါအကောင်းဆုံးတော့ကျွန်တော်ကြိုးစားသွားမှာခင်ဗျ2020ကကျွန်တော်အဓိကရုပ်ရှင်ပဲတည်တဲ့အဲ့ဘက်ကိုပဲသွားဖြစ်တယ်ဒါပေမဲ့ဆောနာအမပြောသလိုပဲဟိုအတွေ့အကြုံအနေကသစင်ပူပူပြီးတင်ပြီးသွားမှာပေါ့ဟုတ်ခင်ဗျဒီကားလေးကဒီပိတ်သက်စီစီကိုအဓိကရအဓိက romance suspense ပေါ့နော်ဆောနာပြောလို့တကယ်လဲဟိုကောင်းတဲ့ကားလေးကလေးဒီကောင်းလေးနဲ့ထွက်လာမယ်လို့ကျွန်တော်ယုံကြည်တယ်ခင်ဗျ production ကလည်းကောင်းတယ်ဆိုတော့အဲ့တော့ဒီကားလေးထွက်လာချင်းကြလဲအားလုံးပဲအားပေးကြပါအောင်လို့တကယ်လို့မောင်ရင်ရှိလဲနားလဲပြီးပါတော့ဟုတ်ကဲ့ဟုတ်အဲဒီစကားကိုတော့ကစ်တို့ကစ်လည်းစိတ်လှုပ်ရှားပါတယ်ပြောရမယ်ဆိုရင်ဇလန်းကိုရောကစ် character ရောကစ်တရားကိုဒီရခုံပေါ့နော်ဒီစကားကိုကစ်စူးစမ်းသွားပါမယ်အဲဒီကားထွက်ရင်လည်းကစ်တို့အကုန်လုံးအားပေးပါလို့ပြောချင်ပါတယ်